ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ရွာလေးတစ်ရွာကတော့အေးချမ်းမှုတွေနဲ့အစဉ်တစားရှိနေတဲ့ရွာလေးပါ။အဲဒီလိုနဲ့တညမှာတော့တဘောဘောရွာချလိုက်တဲ့မိုးရေနဲ့အတူမိုးတက်လေတွေကတရွာလုံးကိုပုံနှိုးလိုက်ပါတယ်။အဲဒီလိုပဲရွာလေးနဲ့မနီမဝေးမှာတော့တောရအကြောင်းကြီးတစ်ကြောင်ရှိပါတယ်။အဲဒီအကြောင်းမှာတော့ကျောင်းနိုင်ဖုန်းတော်ကြီးတပါးတဲ့တောရဆောက်တည်နေပြီးတော့အချင်းတီလာတမာရီနဲ့လည်းအလွန်ပြည့်စုံပြီးအစဉ်အမြဲတရားအလုပ်လုပ်လို့ရှိတဲ့ဆရာတော်ကြီးပဲဖြစ်ပါတယ်။အစမပြည့်ရွာနေတဲ့မိုးတန်ကတော့တောရအကြောင်းကြီးရဲ့သူ့အမိုးတွေကနေတဖြောင်းဖြောင်းအတန်တွေကဇက်တိုက်ထွက်ပေါ်နေပါတယ်။ဒါပေမဲ့ဆရာတော်ကြီးကတော့တရားရှုမဲ့ပွားများနေတဲ့တရားအလုပ်ကမပြတ်ပါဘူး။ဒါပေမဲ့ဆရာတော်ကြီးရဲ့နမိတ်အာယုံထဲမှာတော့ထူးဆန်းတဲ့အရာတွေဖြစ်ပေါ်လာပါတယ်။အဲဒါကတော့ကျောင်းဝင်းတနေရာမှာရှိတဲ့စူတောင်းပြည့်စည်ရီနဗီတော်အဆက်မှာတော့ကြီးမားတဲ့မွေဟောက်ကြီးတစ်ကောင်နဲ့အေယာမလေးပြာကြီးတစ်ကောင်အာယုံမှာပေါ်လာခဲ့ပါတယ်။"အိုးသူတို့ကောင်ပေါင်းတို့ငါဒီတရားကိုနှလုံးသွင်း၍မေတ္တာဓာတ်များကိုလွတ်ပါသည်။ဤမေတ္တာဓာတ်ကိုရရှိ၍သင်တို့အားလုံးအေးချမ်းမှုအဖုံဖုံရရှိကြပါစေ။ဆရာတော်ကြီးရဲ့စိတ်ကနေပြီးတော့အဲဒီလိုမြစ်တာတဲ့လိုင်းနေပို့သားလိုက်တော့မွေကြီးနဲ့လေးပြာကြီးကဆရာတော်ကိုဥခိုက်ပြီးတော့"မှန်လားပါဆရာတော်ဖျား။တပည့်တော်တို့လာရောက်တဲ့အတွက်ဆရာတော်ဖျားရဲ့တရားလို့အနောက်ရှက်ဖြစ်တယ်ဆိုရင်ခွင့်လွတ်ပါဖျား။တင်မဖျား။တနာသဖြင့်တပည့်တော်တို့ရဲ့ဒုက္ခကိုကယ်တင်ပေးတော်မူပါဖျား။တပည့်တော်ရဲ့မွေသမီးတော်လေးနဲ့ဟောဒီကလေးပြာရဲ့သမီးတော်လေးကိုဆရာတော်ဖျားရဲ့အရေးအောက်မှာအနှံ့ခွင့်ပြုပါဖျား။"အဲဒီလိုလျှောက်ထားပြီးတော့ကြီးမားတဲ့မွေဟောင်ကြီးနဲ့အေယာမလေးပြာကြီးကမိုးတန်လေးတန်နေတဲ့အတူတဖြည်းဖြည်းပျောက်ကွယ်သွားပါတယ်။နောက်တနေ့မနက်စောစောမှာတော့ဇနီးမောင်နဲ့နှစ်ယောက်ကလက်ထဲမှာအရာဝတ္ထုနှစ်ခုကိုချီပြီးတော့ဆရာတော်ကြီးရဲ့ကြောင်းထိပ်ပေါ်ကိုရေးကြီးတုပ်ပြာနဲ့တက်လာကြပါတယ်။အဲဒီဇနီးမောင်နဲ့ကတော့ကျောင်းဝင်းရဲ့အနီးအပြင်ရာထဲလေးမှာနေထိုင်ပြီးတော့ဆရာတော်ကြီးရဲ့ဝေယဝိဆာတွေကိုနေ့စဉ်ပြုလုပ်ပေးတဲ့ကပိယဇနီးမောင်နဲ့ပဲဖြစ်ပါတယ်။ဆရာတော်ဖျားဆရာတော်ဖျားเอ้ยกบิยาเอเจนโหบาชิโลเลยกวยเยจีตุบยาเนดีมาจีบองพยาเฮ้ลุมเมเมกะลีเนี่ยวบาล่ะกวยเบกะขอลาจ่าดาโหดีโลบาพยาโหญากะโมรี่ยัวบิรอเลเพ็งไตถาโหดีมะเนซีรีวินจิมาอไมตุยแลนี่โดต้อซะกะเนกะลีงูตันจาโลตวาจีรอโหตรุโนเนี่ยวโกต้วยเกดาบาพยาเอรี่มาเซียรอจีกะกาวญิงไลบิรอญากะเตียชุ่มะเยเนอายุมาปอลาเกเดကြည်မားတဲ့မွေကြီးနဲ့အေယာမလေးပြာကြီးတို့ရဲ့ခြောက်ထားချက်ကိုပြန်ပြီးတတိယလိုက်ပါတယ်။အေးလေတပ်ပေတက်တာကံမတကာပဲပေါ့ကွယ်။တရဝါတစ်ခုကံတစ်ခုပဲပေါ့။ကိုယ့်ရဲ့သားသမီးကိုဒီလောက်စွန့်ပစ်တဲ့အထိကြုံရတဲ့မိဘတွေလည်းအပြစ်မတင်ကြပါနဲ့ကွယ်။စွန့်ပစ်ရလောက်တဲ့အကြောင်းရင်းတွေရှိလို့ပဲနေပါပေါ့ကွယ်။တင်မဖျား။ဟိုတပည့်တော်တို့ကတော့ဟော်ရီကသမီးလေးတွေကိုမြင်မြင်ချင်းတန်ရုံးစင်ဖြစ်သွားပါပြီဖျား။တပည့်တော်တို့လိုသားသမီးမရှိတဲ့သူတွေအတွက်တော့ဟိုဒါကံကောင်းတာပါဗျာဟိုဒါတကြားကပေးတဲ့သားသမီးယတနာတွေလို့ပဲဟိုတပည့်တော်ထင်ပါတယ်ဗျာအဲဒီကလေးနှစ်ယောက်ရဲ့ထူးခြားချက်ကအမခန်းစရာပဲကွတယောက်ရဲ့လေဘင်းမှာကမွေအမတ်သားပါတယ်ကြုတ်ဘူးရှိတယ်နောက်တယောက်ရဲ့လေဘင်းမှာကလက်ပြာအမတ်သားပါတယ်ကြုတ်ဘူးလေးတစ်ခုကိုဆွဲထားကြတယ်ကွဟုတ်တယ်တော့ဗျာဟိုဒီကလေးနှစ်ယောက်ကတကယ်ထူးခြားတဲ့ကလေးတွေပဲဖြစ်မယ်ထင်တယ်ဗျာဂိုင်းဂိုင်းကပိယကြီးဒီသမီးနှစ်ယောက်ကငါရဲ့သာသနာရိပ်မှာရောက်ရှိလာတဲ့သူတွေဆိုတော့ငါနဲ့ရေဆက်ပါလို့ငါရဲ့သမီးတော်တွေအဖြစ်သတ်မှတ်လိုက်ပြီကွယ်ဒါပေမဲ့ဘုန်းကြီးကိုယ်တိုင်ကျွေးမွေးဆောင်ရှောက်ဖို့ကမဖြစ်ချေဘူးလေဒီတော့ကပ္ပယကြီးတို့ဇနီးမောင်နှံကပဲဘုန်းကြီးရဲ့ကိုစားသူတို့လေးတွေလူလာမြောက်တဲ့အထိဆောင်ရှောက်တာဝန်ယူပေးကြပါကွယ်သူတို့ရဲ့လယ်ဘေးမှာဆွဲထားတဲ့ကြုံဘူးလေးတွေကိုလည်းကိုနဲ့မကွာဆောင်ရှောက်ပေးထားကွယ်ဒီကြုံဘူးလေးတွေကသူတို့အတွက်အရေးပါတဲ့အချက်တစ်ချက်လည်းဖြစ်နိုင်တယ်သူတို့ရဲ့မိဘအရင်တွေပြန်ပေါ်လာလို့လိုချင်တဲ့အခါလဲပြန်ပြီးထည့်လိုက်ကြတာပေါ့ကွယ်တင်မဖေဟာဟိုတပည့်တော်တို့လည်းဟိုသူတို့ရဲ့မိဘအရင်တွေမပေါ်လဲပဲဟိုတပည့်တော်တို့ကတက်တက်လုံးဆောင်းချောက်တာဝန်ယူมาပါဖေဟာအေးအေးအေးဒါရုဒါရုဒါရုကွယ်အဲ့ဒီခါမှာကပ္ပယကြီးဦးအေးချန်တို့ကကလေးနှစ်ယောက်ကိုခေါ်သွားပြီးတော့အဲ့ဒီချိန်ကနေစပြီးတော့ကောင်းကောင်းကျွေးမွေးဆောင်းချောက်ထားခဲ့ကြပါတယ်အခုဆိုရင်တော့မွေမင်းသမီးလေးချုံမေဝင်းနဲ့လေးပြမင်းသမီးလေးအေဘရယ်တို့ကအသက်20ပြည့်ပြီးတော့လှကျင်တိုင်းလှတဲ့အရွယ်ရောက်ခဲ့ပါပြီ။ချိုမေဝင်းကတော့မွေမင်းသမီးလေးပြပြီးထက်မြက်ပြီးတော့နူညံ့တဲ့နေရာမှာလည်းအများနဲ့မတူထိုးချခဲ့ပါရဲ့။လေးပြမင်းသမီးလေးအေဘရယ်ကတော့ချိုမေဝင်းနဲ့မတူပဲနူညံ့တဲ့လေးပြအတွင်ဆောင်ပြီးစိတ်ထားကလည်းနူညံ့ပျော်ပြောင်းခဲ့ပါရဲ့။အဲဒါကြောင့်မွေလိုထက်မြက်ပြီးစိတ်ထက်မှာတဲ့ချိုမေဝင်းကိုယ်တိုင်ကအေဘရယ်ကိုအမြဲတမ်းအားပေးခဲ့ရပါရဲ့။ချိုမေဝင်းကတော့ငါနဲ့တပင်ရွယ်တွေက
အစိတ်ရှိတဲ့မွေးတရွားတွေနဲ့ဆော့ကစားပြီးတော့ပျော်ရွှင်နေတတ်ပါတယ်။တခါတလေမှာတော့မွေးတကောင်လုံးကိုဖမ်းပြီးလက်မောင်းမှာပတ်ပြီးကစားတတ်ပါတယ်။ဘေးကမြင်တဲ့သူတွေကတော့ရှင်သက်ရှူမောအမခံဖြစ်ခဲ့ပါတယ်။ဒါပေမဲ့မွေးတွေကတော့ချုံမွေဝင်းကိုဘဲသောအခါမှာရံမမှုခဲ့ပါဘူး။တခါတလေမှာတော့မွေတွေနဲ့အတူငွေပေါင်းနေလို့စကားပြောနေတတ်ပါတယ်။အဲဒီလိုပဲဧပြီကလည်းငါနဲ့တမီးတဲ့ကစိတ်တဲ့နဲ့ဇယိုက်နူးညံ့တလောက်ရာခင်းထဲမှာရှိတဲ့ရောင်စုံလေးပြားလေးတွေနဲ့ပြေးလွှားဆော်ကစားနေတတ်ပါတယ်။လေးပြားလေးတွေကိုလက်ပေါ်မှာဖမ်းယူပြီးစကားတွေလည်းပြောနေတတ်ပါတယ်။ရောင်စုံလေးပြားတွေက"သမားရာခင်းနဲ့ရောက်ပြီဆိုရင်တော့အနာကိုဝဲပြန်စုပြုံလာပြီးဧပြီကိုဝမ်းကြီးပက်ပြန်ဝဲပြီးတော့အဖော်ပြုကစားပေးခဲ့ကြပါတယ်။အခုအသက်20ရွယ်ကိုရောက်တော့မိန်းကလေးတယောက်မှရှိတဲ့အလှတရားတွေကြောင့်တရွာလုံးမှရှိတဲ့ကာလာသားတွေကနှစ်သက်ဆွဲလန်းခဲ့ပါတယ်။ဒါပေမဲ့သူမတို့နှစ်ယောက်ကတော့ငယ်စဉ်တည်းကကက်ပြာကြီးဦးရဲ့ကျန်တို့ဇနီးမောင်နှံရဲ့အုတ်ထင်းမှုကြောင့်ပါရမီဆက်ဆက်ရဲ့ကုသိုလ်တွေကြောင့်မိမပိသားပြီးတည်ငြိမ်မှုရှိပါတယ်။ဒါကြောင့်သူမတို့နှစ်ယောက်ရဲ့အလှတရားတွေကတဏီတခြားထင်ရှားလာပြီးရွာထဲမှာရှိတဲ့ရွယ်သူမိမပြိုတွေကမနာလိုဝင်တူလာပြီးတော့အဆက်ဆံမပြုတ်ကြပါဘူး။ဒီလိုပဲရွာထဲမှာရှိတဲ့ကာလာသားတွေကလည်းသူတို့နဲ့အရောတဝင်မနေတာကြောင့်မိဘရှင်တွေကိုယ်တိုင်ကမကြေမနက်ဖြစ်ပြီးသူမတို့နှစ်ယောက်ကိုအဖမ်းမလုပ်ပါဘူး။ဒါပေမဲ့သူမတို့နှစ်ယောက်နဲ့ငယ်စဉ်တည်းကကစားဘောဖြစ်တဲ့ရင်းနှီးကျွမ်းဝင်ခဲ့ကြတဲ့သူရမင်းထွန်းနဲ့ကဘာထွန်းဆိုတဲ့ယောက်ျားလေးနှစ်ယောက်ကတော့သူတို့နဲ့တပူတရွဲရှိခဲ့ပါတယ်။ဒါကြောင့်ရွေတူကလာသားတွေကလည်းသူရမင်းထွန်းနဲ့ကဘာထွန်းကိုမကြည်နဲ့ပါဘူး။အရွယ်ရောက်တဲ့အခါမှာတော့ချိုမီဝင်းကသူရမင်းထွန်းနဲ့ဖြစ်ပြီးဧပြီကတော့ကဘာထွန်းနဲ့တယောက်ပေါ်တယောက်တငယ်ချင်းဆင့်တက်ပို့ပြီးတွေ့တာခဲ့ကြပါတယ်။အဲဒီလိုနဲ့ဒီနေ့မှာတော့ထုံးစံတိုင်းချိုမီဝင်းနဲ့ဧပြီတို့ကမွေးစားပါဖုံးကြီးရဲ့ကြောင်ဝင်းတွင်းမှာရှိတဲ့တေးရွံ့မိုက်တွေကိုလှဲချင်းပြီးကုသိုလ်ယူနေတော့မှာပဲသူရာထုံးနဲ့ကဘာထုံးတို့ရောက်လာကြပါတယ်။ဟိုကိုတို့ချုံမီထုံးနဲ့ဝိုင်းမီလှုပ်ပေးမယ်လေ။ဟုတ်ပါတယ်။ဟိုကိုလည်းဧပြီနဲ့ဝိုင်းကူပေးမယ်လေနော်။နေပါစီကုသိုလ်ရရဲ့ပါဖုံးကြောင့်မှချုံမီတို့ကဒီလိုဝေယဝစ္စနဲ့တန်ရှင်းရေးတွေကိုလုပ်နေကြပဲဟာ။ဟုတ်ပါတယ်ကိုကဘာ။ဧပြီဒီလောက်လှုပ်ရတာဘာမှမဖြစ်ဘူး။ကုသိုလ်တော်ရသည်ရဲ့။ချုံမီဝင်းနဲ့ဧပြီကတလီတန်နဲ့ညင်းဆူလိုက်ပါတယ်။ပေးပါချုံမီရဲ့ဟိုကုသူရာတို့လည်းကုသူရပြီးတော့ဟိုချုံမီနဲ့ရေဆက်ဆုံရတာပေါ့။ဟုတ်တယ်ဧပြီရဲ့ကုသူဆိုတာယူတတ်မှရတာဟိုရေဆက်ဆိုတာလည်းလေဟိုဆူတောင်းကောင်းမှရတာ။အဲဒီလိုပြောပြီးတော့လဲလက်ဆအမိုက်တွေကိုသူရာထုံးနဲ့ကဘာထုံးကဝိုင်းကိုပြီးလှဲပေးလိုက်ပါတယ်။အဲဒီလိုနဲ့ပဝင်းကျင်ရဲ့ရိုက်ခတ်ဝေဖန်မှုတွေကြားကနေပြီးတော့ချုံမီဝင်းနဲ့သူရာမင်းထုံးဧပြီနဲ့ကဘာထုံးတို့ကချစ်သူတွေအဖြစ်ပြောင်းလဲသွားခဲ့ကြပါတယ်။ဒီနေ့မှာတော့အဲ့ဒီရွာကိုဘယ်ရက်ကလာမှန်းမသိတဲ့ဥတီဝါဆိုတဲ့ပျောကဆရာကြီးတယောက်ရောက်လာပြီးတော့ဆိုင်းနွယ်နဲ့ဆိုင်းတွေဆိုတဲ့ညီကိုအကြောင်းကိုစုံစမ်းပြီးသူတို့ရဲ့အိမ်မှာတဲခဲ့ပါတယ်။ဥတီဝါကတော့ဆိုင်းနွယ်တို့ညီကိုရဲ့ဦးလေးဆိုင်းတူအောင်နဲ့မြမပြေထက်ပိုင်းတနေရာမှာရင်းနေခဲ့ပြီးတော့အဲ့ဒီအဆက်အသွယ်နဲ့ပဲရွာကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ဥတီဝါကပျောကဆရာကြီးတယောက်ဖြစ်တာကြောင့်အဲ့ဒီရွာပါဝင်ရွာနီး60မှာရှိတဲ့ဝိဒနာရှင်တွေကိုကုသပေးလိုက်တော့ယောဂပျောက်ကင်းတဲ့သူလည်းများခဲ့ပါတယ်။အဲဒါကြောင့်ဥတီဝါကအဲ့ဒီဒေသတစ်ဝိုက်မှာတဖြည်းဖြည်းနဲ့ထင်ရှားလာပါတယ်။ဒီနေ့မှာတော့ဥတီဝါကဆိုင်းနွယ်နဲ့ဆိုင်းတွယ်ညီကိုကိုခေါ်ယူပြီးတော့ဟိုမောင်ရင်တို့နှစ်ယောက်ကိုအရေးကြီးကိစ္စပြောစရာရှိလို့ဟိုဒါပေမဲ့ဟိုဒီကိစ္စဘေးကိုပေါက်ကြလို့တော့မရဘူးနော်။သူတို့ညီကိုနှစ်ယောက်ကတော့သူတို့အတွက်အကျိုးရှိမဲ့ကိစ္စဆိုရင်တော့တုံးတိုက်တိုက်ကြားကြိုက်ကြိုက်လုံမဲ့လူစားတွေပါ။ဘသူတူတူယောက်ပေါ်မှာမှလည်းစာနာထောက်ထားနိုင်မဲ့သူတွေမဟုတ်ပါဘူး။ငွေကြေးပြည့်စုံမှုကိုအားကိုးပြီးတော့နေရာတကာမှာနိုင်ထက်စီခြင်းပြုကျင်ကြတဲ့သူတွေပါ။ဟုတ်ဘာကိစ္စလဲဆရာကြီးကကျုပ်တို့ကအရေးကြီးကိစ္စဆိုရင်တော့နှုတ်လုံပါတယ်။အေးကွာဟုတ်မောင်ရင်တို့ညီကိုစကားကြားရတာကျေနပ်ပါတယ်။ဟုတ်ဒီရွာမှာထူးဆန်းတဲ့ပစ္စည်းမျိုးရှိနေတယ်လို့သိရတယ်။ဟုတ်ဘာပစ္စည်းလဲဗျဆရာကြီးကအဲဘာပစ္စည်းလဲဆိုတော့မောင်ရင်တို့မကြခင်သိရမှာပါအခုလောလောဆယ်တော့ဆရာကြီးမှားထားတဲ့အချက်တွေတိုင်းပဲဟိုဒီရွာထဲမှာအဲ့ဒီပစ္စည်းရှိတဲ့တဲလွန်စာကိုရှာပေးရမယ်။ဟိုကောင်းပါပြီဆရာကြီးရဲ့ကျုပ်တို့ကလည်းဆရာကြီးမှားကြတဲ့အတိုင်းဆောင်ရွက်ဖို့အသင့်ပါပဲ။အဲ့ဒီအခါမှာဥတီဝါကဆိုင်းနွယ်နဲ့ဆိုင်းတွယ်ညီကိုနှစ်ယောက်ကိုလှေဝက်ဆောင်ဆွဲရမယ်ကိစ္စအသေးစိတ်ကိုပြောပြလိုက်ပါတယ်။စိတ်ချပါဆရာကြီး။ကျွန်တော်တို့ညီကိုအဲ့ဒီတဲ့ရင်ကိုအမြန်ဆုံးစုံစမ်းပြီးတော့တဲလွန်စာကိုရှာပေးပါမယ်။ဩအေးကပ္ပရာကြီးဦးရေချံရောက်တာနဲ့အတော်ပဲကွယ်တင်းမဖေကအမင်းရှိပါဗျာအဲ့ဒီခါမှဆရာတော်ကညကအာယုန်နေမှပေါ်လာခဲ့တဲ့အကြောင်းအရာကိုပြန်စင်စားပြီးတော့တက်ပြင်းချလိုက်ပါတယ်
ညာကဆရာတော်ရဲ့အာယုံထဲမှာတော့တမှုထူးခြားနေခဲ့ပါတယ်။မွေတကောင်နဲ့လိပ်ပြတကောင်ကလိပင်းမုံတိုင်းတင်ပြီးပြောက်ွယ်သွားတဲ့အာယုံနဲ့မိပဲဖြစ်ပါတယ်။ဒါကြောင့်ကပိအကြီးဦးဝေချန်ကြောင်းမော်တက်လာတာနဲ့ဆရာတော်ကြီးကမိလိုက်ပါတယ်။အရေးတကြီးပါကိစ္စရှိလို့ပါလေဗျာ။ဟိုတပည့်တော်ကိုမိန်တော်မူပါအောင်ဗျာ။အဲဒီတော့မှဆရာတော်ကတပင်းကိုချပြီးတော့ညာကနမိတ်အာယုံကြောင့်ကိုရှင်းပြလိုက်
ပြာကြီးအဝေးချန်တို့ဇနီးမောင်နှံကိုတမီးနှစ်ယောက်နဲ့ပတ်သက်ပြီးအဆအဆရေဟာခေယူဆိုင်ဖို့တတိပေးမလို့ကွစိတ်ချပါဗျာဟိုတမီးလေးနှစ်ယောက်ကတပည့်တော်တို့ဇနီးမောင်နှံရဲ့အသက်ပါပဲဗျာတပည့်တော်တို့အသက်နဲ့တူကာကွယ်ဆောင်ရှောက်ပေးသွားပါမယ်ဗျာအေးကွဒီလိုတမီးနှစ်ယောက်ပေါ်မှာမိဘရင်းနဲ့မချမေတ္တာစေတနာထားတဲ့ကပ္ပယာကြီးတို့ဇနီးမောင်နှံကိုဘုန်းကြီးကယုံမာလေကွဒါပေမဲ့မမြင်
ာကြီးဦးအေးချန်ကဆရာတော်မင်ကြားလိုက်တဲ့ကိစ္စကိုဇနီးဖြစ်သူကိုအတိပေးလိုက်ပြီးတော့တမီးနှစ်ယောက်ကိုလည်းအမြဲတတိလက်လွတ်မခံဘဲစောင့်ကြည့်သွားခဲ့ပါတယ်။ကဲတမီးတို့ဘဲသွားသွားဘဲလာလာအဖေနဲ့အမေကိုအတိပေးပြီးမှသွားကြတော့တမီးဖြစ်သူချုံမေဝင်းနဲ့အေဘရယ်ကလည်းဘဲသွားသွားဘဲလာလာအတိပေးပြီးမှသွားလာခဲ့ပါတယ်။ပြီးတော့သူမတို့နေအောင်နဲ့သူရမင်းထွန်းတို့ကဘာထွန်းတို့နဲ့ချစ်သူဖြစ်နေတဲ့ကိစ္စကိုလည်းအတိပေးပြောဆိုခဲ့ပါတယ်။စိတ်ချပါအဖေနဲ့မေတမီးတို့မမိုက်ပါဘူးပြီးတော့သူတို့နှစ်ယောက်စလုံးကတမီးတို့အပေါ်မှာငငယ်ကလေးကအလိုလိုက်ညှာတာခဲ့တဲ့သူတွေပါတမီးတို့ကသာသူတို့အနိုင်ယူခဲ့တာတမီးတို့ဘော်ဘယ်တော့ငါမှအပြုံးမပြက်ခဲ့ဘူးအေးကွယ်ဒီလိုယောက်ျားမျိုးကရှားတယ်ကွယ်တမီးတို့သူတို့ဘက်ကတမီးတို့အပေါ်မှာတကယ်မြင့်တာရှိတယ်ဆိုရင်တော့တမီးတို့ရဲ့နောင်ရင်နဲ့လုံခြုံရေးအတွက်တော့မကြခင်စီစဉ်ပေးရမှာပေါ့ကွယ်ဘာဖုံးကခွင့်ပြုပါမလားမေဟုတ်တယ်မေဘာဖုံးကတမီးတို့ကိုခွင့်ပြုပါမလားအဲ့ဒီကိစ္စတော့စိတ်အေးအေးထားပါတမီးတို့နှစ်ယောက်မလုံခြုံတဲ့အတွက်တော့စိတ်ပူနေတာကွယ်လူမှုကိစ္စတွေကိုတော့ကန့်ကွက်မယ်မထင်ပါဘူးကွယ်အထူးသဖြင့်တော့တမီးတို့ရဲ့ဘဝရှိရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအဖေနဲ့အမေကိုဖုန်းကြီးကိုယ်တိုင်လွှဲထားခဲ့တာဆိုတော့ဘာမှပူစရာမရှိပါဘူးဟဲ့အောင်နေဒီကိစ္စအမှန်တကယ်ရှိတယ်ဆိုတော့လုံးဝသိကြတယ်နော်ဟုတ်ကဲ့သိကြပါတယ်ဆရာကြီးဒီကိစ္စလုံးဝမလွဲပါဘူးဟုတ်ပါတယ်ဆရာကြီးချိုမေဝင်းနဲ့အေဘယ်ဆိုတော့သူတို့နှစ်ယောက်စီမှာဟိုဆရာကြီးလိုရှိနေတဲ့ပစ္စည်းတွေရှိတယ်ဆိုတာသိကြပါတယ်ဟိုဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီရွာသားတွေဆိုတော့ဟိုငငယ်တုန်းကထူးခြားတဲ့အကြောင်းတွေကိုကျွန်တော်တို့ကအသိဆုံးပါဟာမင်းတို့ညီကိုကတိတ်ပြီးတော်ကြတာပဲကွာဒီမှာအဲ့ဒီပစ္စည်းကိုရလို့ကတော့ဟော်ဒီကဘာမှာအထူးခြားဆုံးနဲ့တန်ဖိုးအရှိဆုံးဖြစ်သွားစေရမှာကွာအဲ့ဒီမိမနှစ်ယောက်ကိုကျွန်တော်တို့ညီကိုကမုန်းနေတာကြာပြီဗျအခုကျုပ်တို့အမုန်းတရားတွေအတွက်ပြန်ပြီးတောင်းရတော့မယ်ဟုတ်တယ်ဆရာကြီးအကိုကြီးဆိုင်တွေပြောသလိုပဲအဲ့ဒီမိမတွေကိုအသေးမုန်းနေဗျအဆိုးဆုံးကတော့ကျုပ်တို့ကိုလူလို့မထင်ပဲဟိုကောင်တူရာမင်းထိုးနဲ့ကဘာထွန်းဆိုတဲ့ကောင်တွေနဲ့သူတို့တွေချစ်သူဖြစ်သွားတာကိုကျုပ်ကပေါ်ပြီးခံပြင်းဆုံးပဲဗျဟိုဒါနဲ့ဆရာကြီးဟိုအဲ့ဒီမွေတဲတွေအစိမ့်နဲ့လက်ပြဝေးကြီးကဘလို့အသုံးချလို့ရတာလဲအံဩမယ်ဆိုလဲအံဩဆရာပဲကွာထူးခြားတဲ့မွေအစိတ်တွေနဲ့လက်ပြဝိရီဆိုတာအကောင်တသိန်းမှာတကောင်တောင်ပါတာမဟုတ်ဘူးကွပြောရမယ်ဆိုရင်မွေတွေရဲ့ခန္ဓာကိုယ်တွင်းဒါမှမဟုတ်ဦးကောင်းတဲ့ကအဖြူရောင်ကြောက်အရေးကြီးလေးကိုမွေမြုပ်တေတိတ်တိရှင်စိန်ကြောက်လုံးလို့ခေါ်တယ်ကွအဲ့ဒီစိန်ကိုရလိုက်လို့ကတော့ကဘာပေါ်ကမီလီယံနာဘီလီယံနာတွေတော့အရှုံးပေးရမှာကွနောက်တစ်ခုကတော့ငါအလိုရှိနေတဲ့အစိတ်မွေတွေအစိတ်ပဲကွအဲ့ဒီအစိတ်ကပေါ်ပေါ်တန်တန်မတွေးလိုက်နဲ့သူကကဘာပေါ်မှာရှိတဲ့ရှိရှိသမျှအစိတ်အားလုံးကိုချက်ချင်းပြေးစေတယ်ကွ။နောက်ပြီးတော့ရှိသေးတယ်။ရိုးရိုးလိပ်ပြာမဟုတ်တဲ့လိပ်ပြာဘရင်မားရဲ့အာဂရင်းကဝိရီကပန်းပေါင်းစုံကဖြစ်တာကြောင့်96ပါယောဂါကိုချက်ချင်းပျောက်စေပြီးတော့အသက်လည်းရှိသေးတယ်ကွ။ဒါကြောင့်အဲ့ဒီထူးခြားတဲ့ပစ္စည်းနှစ်ခုလုံးကိုယာရင်ထူးခြားတဲ့လူတစ်ယောက်ဖြစ်ပြီလို့ပြောတာ။ငါဘလို့ယူပြမလဲဆိုတာမကြခင်မင်းတို့သိရလိမ့်မယ်။ငါပြောတဲ့အတိုင်းမင်းတို့ဘက်ကပြပြရည်ရည်လုံနိုင်မှုတော့လိုတယ်နော်အဲဒီလုံတဲ့တရက်မှာတော့ချုံမေဝင်းတို့ညီမနှစ်ယောက်ကယာတယ်လေးမှာရှိနေတော့သူတို့နဲ့ခင်မင်းရင်းနေတဲ့နွားချောင်းသားလေးတန်ချောင်းကရည်ကြီးတုတ်ပြနဲ့ရောက်လာပြီးစားရဆောင်ပေးခဲ့ပါတယ်တို့မိန်းကလေးနှစ်ယောက်ရဲ့ချစ်သူသူရမင်းထုံးနဲ့ကဘာထုံးကိုအသက်ရှင်လျက်ပြန်ပြီးလိုချင်တယ်ဆိုရင်တော့မင်းတို့စီမှာရှိနေတဲ့ကြုတ်ဘူးလေးတွေကိုယူပြီးရွာနောက်ဘက်ကတော်တဲ့မရဏလှိုင်ကိုလာခဲ့ပါအချိန်နှစ်နာရီရမယ်
တမဲချင်းကြုံလွန်သွားရင်တော့သူတို့နှစ်ယောက်ရဲ့အလောင်းတွေပဲရလိမ့်မယ်။စာကိုဖတ်လိုက်တဲ့အခါမှာတော့ချုံမေဝင်းနဲ့အေဘယ်တို့နှစ်ယောက်အရန်ကိုထိလန့်တုံ့လှုပ်သွားပါတယ်။ဒါဆိုရင်သူဘယ်လိုလုပ်မလဲချုံမေ။ကိုသူရနဲ့ကိုကပအသက်ကိုငါတို့နှစ်ယောက်ရဲ့အသက်နဲ့လဲယူကြတာပေါ့။အဲဒီနောက်မှာတော့သူတို့နှစ်ယောက်လည်းရွာရဲ့အနောက်ဘက်တောထဲမှာရှိတဲ့မရဏလိုင်ကိုရှိရာကိုအမြန်ဆုံးသွားကြပါတယ်။လိုင်ကူကိုရောက်တဲ့အခါမှာတော့သူတို့ရဲ့ချစ်သူတွေဖြစ်တဲ့သူရမင်းထုံးနဲ့ကဘာထုံးတို့ကိုလူဆိုးတွေကကြိုးတွေနဲ့တုတ်ပြီးအသင်ဆောင်နေပါရဲ့။ဦးတီဝါတို့နဲ့အတူတော့သူတို့အလွန်မုန်းတီးခဲ့ရတဲ့ဆိုင်းနွယ်နဲ့ဆိုင်းတွေတို့ညီကိုနှစ်ယောက်ကိုတွေးလိုက်ပါရဲ့။ဟာမင်းတို့ကတက်တီကောင်းသားပဲကွာဟမ်။စားတဲ့ကအတိုင်းမင်းတို့တွေရဲ့ချစ်သူနဲ့မင်းတို့လက်ထဲကပစ္စည်းလဲလဲဖို့သဘောတူတယ်မဟုတ်လား။ချုံမေမင်းတို့အတန်းနဲ့ထတ်တူတန်ဖိုးရှိတဲ့အဲ့ဒီပစ္စည်းကိုလုံးဝမပေးနဲ့ကွာ။ကိုသူရတို့ကိုလည်းမငဲ့ပါနဲ့။ကိုတောင်းပန်ပါလေကွာ။ဟုတ်တယ်အေးဘယ်မင်းတို့တို့အရေးကြီးတဲ့ပစ္စည်းကိုဘသူကမှမပေးနဲ့ကွာကိုတို့တောင်းပန်ပါလေချုံမေကိုမတားပါနဲ့ကိုသူရကိုသူရတို့ချုံမေဒီတိုင်းမကြည့်ရဘူးချုံမေကိုမတားပါနဲ့ကိုသူရဟုတ်ပါတယ်ကိုသူရရှင်တို့နှစ်ယောက်ဘာမှမဖြစ်စေရအောင်ကျမတို့တောင်းဝင်ယူတယ်ချုံမေလုံးဝမပေးနဲ့ကွာအဲ့ဒီတွေလက်ထဲကိုဘာမှမပေးလိုက်နဲ့ကိုတို့သေးချင်းသေသွားပါစေဟာဒီလောက်သေချင်နေတဲ့ကောင်လေးသေစမ်းကွာအာဦးတီဝါကလောဘစောကပ်ပြီးသူရမင်းထုံးနဲ့ကဘာထုံးတို့ကိုဒုံးနဲ့အဆက်မပြတ်ရိုက်နှက်လိုက်ပါတယ်။အဲ့ဒီမြင်ကွင်းကိုတော့ချုံမေဝင်းနဲ့အေဘယ်တို့ကလုံးဝမကြည့်ရတာကြောင့်သူတို့ဆွဲထားတဲ့ကြုပ်ဘူးလေးတွေကိုယူပြီးဦးတီဝါရဲ့လက်ထဲကိုထည့်လိုက်ပါတယ်။ဟာဟာဟာငါလူထူးဆန်းဖြစ်ပြီးကွာဟမ်ငါချမ်းသာပြီးကွာရမန်စောကပ်နေတဲ့ဦးတီဝါကပစ္စည်းတစ်ခုကိုလက်နဲ့ကင်ပြီးတော့အယူတယောက်လိုအော်ဟစ်ပြီးပြေးထွက်သွားပါတယ်။ဆိုင်းရွယ်နဲ့ဆိုင်းသွယ်လေးဥဒေဝါရဲ့နောက်ကနေလိုက်သွားကြပါတယ်။ချုံမေဝင်းတို့ညီမကတော့လေပင်ကကြုပ်ဘူးလေးတွေမရှိတော့တာကြောင့်တဖြည်းဖြည်းအားရင်နေလာတယ်လို့ဖြစ်လာပြီးခြေထောက်တွေကရက်လို့မရတော့ပဲခွေလေးကျသွားပါတယ်။ချုံမေချုံမေအေးဗရဲချုံမေအဲ့ဒီအချိန်မှာပဲကပ္ပရာကြီးဦးဝေးချန်တို့ဇနီးမောင်နှံနဲ့နှွားချောင်းသားလေးတန်ချောင်းတို့ရောက်ရှိလာပြီးတော့โอ้พี่มาพี่อ่ะเลยตะมี้เลรุเยเอ้าอภิโรไม่ซ้องช่องไหนหรอกอะคูโลผิดตากล้วยยุ้งมาปะสะเดกองนี่กัวงาตะมี้เลเนี่ยหยอกเยดิงเนี่ยบาบีกัวตะมี้เลเนี่ยหยอกเยเลเบงก็จู่บูลีก็ตรุเยอะตันเนี่ยเสร็จหน่วยนี่แหละจองน้าเลไล่ไปได้พี่ได้คามารอกะเปียจีอูเยจังก็กะบ้ามาจูเนี่ยตกถ่าได้ตรุอามินทุ่นเนี่ยกะบ้าทุ่นโนก็จู้ผีไปไล่ไปแล้วแกมองยินโนเยโหดีกะอูเลรุเยตะมี้เนี่ยหยอกโဟုတ်သူတို့ရဲ့ဘာဖုံးကြီးစီကိုအမြန်တည်ပေးကြပါကွယ်သူတို့ရဲ့အတက်ကိုဘာဖုံးကပဲကယ်တင်နိုင်လိမ့်မယ်ကွယ်ကျောင်းကိုရောက်တဲ့အခါမှာတော့ချုံမေဝင်းတို့ညီမကဘလို့မှမလှူရှားနိုင်တော့ပါဘူးအဖြစ်ဖြစ်အားလုံးကိုတီးသွားတဲ့ကျောင်းနိုင်ဆရာတော်ကြီးကတော့စိုးရိမ်မကင်ဖြစ်နေပါရဲ့အဲအတက်တရားမနေရအမှုတရားပွေရဆိုသလိုတကယ်လဲကြောက်စရာကောင်းတဲ့လောဘလူသားတွေပဲကွယ်ငါရဲ့အပြစ်ကင်းစင်တဲ့သမီးတော်လေးနှစ်ယောက်နဲ့ပတ်သက်ပြီးထူကြတဲ့အချက်တွေအားလုံးသိအောင်ပြောပြမှဖြစ်တော့မယ်။ဆရာတော်ကြီးကအဲ့လိုအစချီပြီးတော့တညမှာအာယုံနမိတ်မှာထင်လာတဲ့ကြီးမားတဲ့မွေယောက်ကြီးနဲ့အီယာမလေးပြကြီးကတမီးလေးနှစ်ယောက်ကိုလာရောက်အနှံ့သွားခဲ့တဲ့အကြောင်းတမီးလေးနှစ်ယောက်ရဲ့လေပင်မှာရှိတဲ့အသက်ဝိညာဉ်လိုမွေစိတ်တွေနဲ့ဝိညာဉ်လေးပြရေတွေကသူတို့ရဲ့ကြုပ်ဘူးလေးတွေဖြစ်တဲ့အကြောင်းအခုဖြစ်ပျက်တယ်မဖြစ်ခင်မှာတော့နမိတ်အာယုံထဲမှာမွေတကောင်နဲ့လေးပြတကောင်ကမုန်တိုင်းသိမ့်ပြီးပျောက်ခဲ့သွားတဲ့အကြောင်းအဲ့လိုဆက်နွယ်မှုတွေကိုအသေးစိတ်ရှင်းပြလိုက်ပါတယ်။ဒါကြောင့်သူတို့ကတာမန်လူသားတွေကဆင်းသက်လာတဲ့သူတွေမဟုတ်ဘဲနဲ့လူသားတွေနဲ့ဆက်နွယ်နေတဲ့ဘုံဘဝတစ်ခုကလူသားတွေအဖြစ်ရောက်ရှိလာပြီးတော့တာသနာပြုဖို့အတွက်ဖြစ်ကောင်းဖြစ်လိမ့်မယ်ကွ။ဟုတ်ဒါဆိုရင်တမီးလေးနှစ်ယောက်အတွက်ဘယ်လိုလုပ်ရမှာပါလဲဖေဟာ။ဟုတ်ဆရာတော်ဖေဟာတမီးလေးတွေကိုကယ်ပေးပါအောင်ဖေဟာ။အေးတကားတကားမှအပေါင်းတို့ဝေကျွေးတန်နေရဆိုတာဖေဟာတောင်မှရှောင်လွှဲလို့မရဘူးကွ။ရှိဘဝဝေကျွေးရှိရင်တမီးတော်လေးတွေလည်းပြန်ပြီးဆက်ရမှာပဲတက်ပြီတက်တာကံမတကာပဲကွယ်တမီးတော်လေးတွေအင်ပြီးအားပြည့်ပြီးအသက်ပြန်ရှင်လာနိုင်ဖို့ကတော့တနည်းပဲရှိတော့တယ်ကွဟုတ်ဒါဆိုလဲအမြန်ဆုံးမိတ်တော်မူပါဖေဟာဒီတမီးလေးတွေအသက်ပြန်ရှင်မယ်ဆိုရင်ဟုတ်တပည့်တော်တို့ဇနီးမောင်နှံအသက်ပေးရလဲပေးပါမယ်ဖေဟာမဟုတ်ဘူးကွတကာမာတို့ရဲ့အသက်ဆိုလဲသူတို့ကိုပြန်ပြီးမကယ်နိုင်ဘူးသူတို့ကိုကယ်တင်နိုင်တာကရတနာသုံးပါးရဲ့စီတမျိုးပဲရှိတော့တယ်အဲ့ဒီလိုမိန့်တော်မူပြီးတော့ဆရာတော်ကြီးကဖះကိုအာယုံပြုတ်ပြီး
အရဲ့လေးမျက်နှာမှာရှိတဲ့တရဝါပေါင်းကိုမြစ်တာပို့လိုက်ပါရဲ့ပြီးတဲ့အခါမှာတော့ကျင့်ကြံအားထုတ်ခဲ့တဲ့တရားဘာဝနာတွေကိုဆင်ခြင်အောင်မိပြီးတော့ဆရာတော်ဒီအိန္ဒိယအေဒါနာတို့ရောက်ရှိခြင်းကတရဝါပေါင်းကိုတနာကျင်တာမြစ်တာများပေးဝေကုန်ခဲ့ပါ၏ထိုမြစ်တာတရားတွေကြောင့်ဖရာတပည့်တော်ဤကျင့်ကြံအားထုတ်မှုများအနောက်ရှက်ကင်းကင်းငြိမ်းချမ်းခဲ့ပါ၏ဤသို့ပြုခဲ့သောတရားဘာဝနာများသည်အကျိုးတဆုံးတရားတည်ရောက်မှုရှိ၍ယခုအသက်ဘေးနှင့်ကြုံတွေ့နေရသောတမီးတော်လေးနှစ်ယောက်၏ဒုက္ခဆင်းရဲခြင်းများကိုတောင်းပြန်ရင်မတင်တကယ်တို့ဖယ်ရှားပြောက်ကင်းရပါစေသာအဲ့လိုဒိဋ္ဌံပြုပြီးတော့ဆရာတော်ကြီးကကျောင်းထဲမှာရှိတဲ့ဖျားဆင်ကရေစင်တော်နဲ့ပါဇက်သေးကိုအနှဲငယ်ထည့်ပြီးတိုက်ချွေးလိုက်ပါတယ်။အဲ့လိုပြုလို့ပေးပြီးမရှိမနှောင်းမှာပဲ။ငွေအစိတ်တွေနဲ့လက်ပြဝိရီကျုပ်ဘူးလေးကိုလောဘစောတက်ပြီးယူဆောင်သွားတဲ့ပယောကဆရာကြီးဦးတီဝါနဲ့စိုင်းရွယ်တို့ညီကိုနှစ်ယောက်လည်းတန်ရာပရဝါရီနဲ့တွေးစင်းချင်းချင်းကြပြီးကျောင်းဝိုင်းလေးကိုရောက်လာကြပါတယ်။ဆရာတော်ဗျာ။တပည့်တော်တို့အမကြီးမာတော့ပါပြီဗျာ။ဟိုတပည့်တော်တို့ကိုကယ်တင်ပေးပါအောင်ဗျာ။တကာတို့ကဘလို့ပုံစံဖြစ်ပြီးရောက်လာခဲ့တာလဲကွဒီမဗျာလောဘစောကပ်ပြီးမမားတဲ့သူတွေအပေါ်မှာမှားခဲ့လို့ဒုက္ခအကြီးကြီးကြုံခဲ့ရပါတယ်ဗျာဒီသမီးလေးနှစ်ယောက်စီကမွေအစိတ်တွေနဲ့လေးပြဝိရီကြုံဘူးလေးကိုမတရားသဖြင့်ယူဆောင်သွားပြီးတော့တပည့်တော်တို့သုံးယောက်စလုံးတောလေလမ်းမှာတောမောက်ခင်ရပြီးတော့ဘလို့မှရှောင်တိန်လို့မရခဲ့ပါဘူးဗျာတော်ထဲမှာလဲကြောက်စရာမျိုးမျိုးကြုံပြီးတော့အခုလိုဒဏ်ရာတွေရရှိခဲ့တာပါဗျာဟိုတပည့်တော်တို့တပည့်တော်တို့ရဲ့အမားကိုဝင်ချပြီးတော့ဒီပစ္စည်းလေးတစ်ခုကိုမူလပိုင်ရှင်သမီးလေးစီကိုပြန်ပြန်ပြီးလာအပ်တာပါဗျာတပည့်တော်တို့ကိုခွင့်လွတ်ပါဗျာအေးကွယ်တကာတို့ကအမားကိုသိပြီးအမားကိုဝန်ခံကြပြီဆိုတော့အားလုံးပေါ်မြစ်တာထားပါတယ်ကွယ်တကာတို့လည်းသွားလို့ရသွားကြပြီတော့ဆရာတော်ကြီးကအဲ့ဒီလိုမိန့်လိုက်တော့ဦးရီဝါနဲ့ဆိုင်းရွယ်တို့ညီကိုနှစ်ယောက်လေနေရာကနေထွက်ခွာသွားပါတယ်။အဲ့ဒီချိန်ကစားပြီးဦးရီဝါနဲ့ဆိုင်းရွယ်တို့ညီကိုနှစ်ယောက်လေဘလို့အန်ဒီရဲ့ဘလို့တောမောင်ချင်းမှမကြုံရတော့ပါဘူး။အဲ့ဒီလိုပဲသူတို့ပြန်လဲပြေးရသွားတဲ့မွေအစိတ်တွေကျုပ်ဘူးလေးနဲ့လက်ပြဝိရီကျုပ်ဘူးလေးကိုတက်ဆိုင်ရာသမီးလေးရဲ့လက်ဘေးမှာဆွဲပေးလိုက်တော့ရက်ပိုင်းတွင်းမှာပဲမွေမင်းသမီးလေးချုံမင်ဝင်းနဲ့လက်ပြမင်းသမီးလေးအေဘရယ်တို့ကမူလအတိုင်းပြန်ပြီးနေထိုင်ကောင်းလာပါတယ်။အဲ့ဒီနောက်မှာတော့ဆရာတော်ရဲ့မိန့်ကြားချက်အရကပ္ပယာကြီးအဝေးချန်တို့ဥဆောင်ပြီးကျောင်းထဲမှာရှိတဲ့စုတော်မြေစီရီလေးမှာကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့တမီးလေးနှစ်ယောက်အတွက်သာသနာပြုပေးလိုက်ပါတယ်။မကြခင်အချိန်မှာတော့ငွေမင်းသမီးလေးခြုံမင်ဝင်းနဲ့လက်ပြမင်းသမီးလေးအေဘရယ်တို့လည်းသူတို့ရဲ့တက်ဆိုင်ရာခြေသူတွေနဲ့ယာတက်ပံပေါင်းဖက်သွားကြပါတော့တယ်။